ကျွန်တော်တို့ဆယ်တဲ့ဘုကလည်းကတုံးပါဗျဒီဘက်ကတော့ပြုံးနေတုံးပါနော်တော်တော်စရောအမကပြုံးနေတာတာနေပါတယ်တူးလက်ပါဆယ်တဲ့ဘုကလည်းကတုံးပါဗျဒီဘက်ကတော့ပြုံးနေတုံးပါနော်တော်တော်စရောအမကပြုံးနေတာတာနေပါတယ်တူးလက်ပါဆယ်တဲ့ဘုကလည်းကတုံးပါဗျဒီဘက်ကတော့ပြုံးနေတုံးပါနော်တော်တော်စရောအမကပြုံးနေတာတာနေပါတယ်တူးလက်ပါဆယ်တဲ့ဘုကလည်းကတုံးပါဗျဒီဘက်ကတော့ပြုံးနေတုံးပါနော်တော်တော်စရောအမကပ
လက်တူပါဘွာကောင်မေးတယ်ရှိမေးပါလေအားမလာပါနဲ့စိတ်သက်တည်နေတာလေကိုကြောက်မှာမညာဘောင်းနေဗျာပါပြီဟောကောင်ကတော့ဒစ်တော့မယ်လေဒီမှာရှိပါလေအဲ့ကျွန်တော်တမန်လေးအော်ရှိပါတယ်ခင်ဗျာကျွန်တော်တက်တူရှိပါတယ်ကျွန်တော်ရှိမှာတက်ဘွာဘယ်ခါဖေတော့ငွေမမှုဘူးဝယ်ပေးမယ်ဗျာဒီဘွဲပြီးဝယ်ပေးလိုက်မယ်ဒီလာတူပါကွင်းကမကျင်းပါဘူးဗျာနော်ကွင်းကကျွန်တော် national ကွင်းအစ်စ်ပါတူပါရတရားမှလည်းမလောင်းပါဘူးဗျာ national ကွင်းပိုက် national ပိုက်ပါနော်ကိုသေးနဲ့ပြည်စလက်ကထိုင်ကြည့်တယ်ဗျာ national ပိုက်တန်းပါကောင်းတယ်ဗျာကဲဝယ်ကောင်းနေပါဗျာကောင်းပါဗျာပေါင်းပြီးတော့မှားပြီဗျာ1 2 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 1 2
ไม่ได้ป่ะไม่ใช่หรอกครับเนี่ยไม่ได้ป่ะไม่ใช่หรอกครับเนี่ยเรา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 ไม่ได้ป่ะไม่ใช่หรอกครับเนี่
ဟုတ်လားဘယ်သူတို့အာဆရာလေးသူကမူစေလို့ဘယ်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 ကဒီလေးဘာကရှိပါလဲကရှိတယ်ရှိတယ်မွေးသားဟမ်ဘလောက်လဲဩအမအွန်လိုက်ရောက်ပြီတို့သတိပါအော်တိုင်းမန်နဲ့တိုင်းမန်နဲ့တိုင်းလူကြီးမမြင်ဘူးပြတိုင်းလူကြီးရဲ့သုံးမျက်ချက်ကအတီးပဲဗျတိုင်းမမြင်ဘူးဒီမှာလေးရောက်ပါ CCTV ပြန်စီနည်းနည်းလေးကြီးပါမလိုလည်းကြီးပါသတိဩပါသတိဩပါဒီဥပကလည်းတိုင်းထိသလိုလိုဒီဘက်ကလည်းလက်နဲ့ညှက်ထားသလိုလိုပြင်ဦးလေအဲ့လိုပဲနေရှင်တဲ့တိုင်းလေးဩပါလို့အဲ့လိုပဲမှားတယ်ဘယ်လိုလဲ။ဒီအောင်။ပြန်နေတဲ့ချစ်တုံးကြီးတတိယလေတဲ့အမလီ HB AB တတိယလေနော်။အေးပုံလေးပါဆက်အောင်။မမြင်ဘူးခင်ဗျဒိုင်းကြီးကတော့ကိုယ့်ရဲ့နေမမြင်သေးဘူးဖြစ်နေတယ်ခင်ဗျ။ဟောပါဗျာ။မင်္ဂလာပါ။ဘောင်းတော့တူနေပါဘောင်းတော့ကြည့်ပါပါဘီ။ဓမ္မလေဒီလိုလား။ဟုတ်ကဲ့ပါဗျာဒိုင်းလူကြီးရဲ့ဆုံးဖြတ်ချက်ကမားလာမလားမပြောပါနဲ့။တတိဩပါ။တတိဩပါ။ဟောပါတပတ်လာ။ဟော။နော်အားလေးကျန်စားရှိမလားဘယ်ဘက်ကလဲ
ก็ได้สิเนี่ยเปล่าน่ะใส่มาแล้วตะไบตะไบตะไบน่ะใส่หมดเสื้อชื่อมาตะไบน่ะใส่มาตะไบไม่ใส่เออไอ้หมอนี่ใส่อีกแล้วเสื้อชื่อใส่อีกแล้วเดี๋ยวเดี๋ยวนี่ก็ใส่ด้วยเอานี่เอาใส่ด้วยเนาะเอาเลยโหจรเราอ่ะบายัญญาเนี่ยหมอเปียดีเราลาอยู่อ่ะดีไหนเราไม่เปลี่ยนเลยชื่อๆหมดทุกข์ก็เปียๆตาๆเปลี่ยนมายามเลยเปียโอเคงั้นเลยอ่ะไม่อยากจะรอปิ้วเนี่ยลองมาเลยเปีย เอาเดี๋ยวมาสั่นเนี่ยเกดีบีไล่ยาบาดีอาจิ่ดาแกตรีออบาตรีออบาแกเอาใจใส่หมู่ปิ้นน่ะเนี่ยป่วยอีบ่เนาะปริตตะก็ปริตตะเอ็นอ้าก็เลยจิไล่บ่เนาะเอาเดี๋ยวแกเราก็ก้ามาเว้ยบัวอีปีเลยบ่าตะเกยยาตุก็มาเลยเอาเดี๋ยวโหดิอ่ะตรุก็ตะก็เลยอยู่ดาอีดาก็ตะก็เลย เออที่ดาบเลยอ่ะแม่ได้หมดได้หมดอ้าวไม่ได้อ่ะเนี่ยได้หมดอ้าวไม่ได้อ่ะเนี่ยกูลิ้นลงสิมาได้ลงมาแล้วมาอุ้ยเอาดิไตมอจะส่งไปมึงมาดูได้ถ้าไตมอนี่ขอพี่รอเดี๋ยวเนี่ยพอพี่บอกล่ะไม่ได้เต็มสิกูจะเล่นโหดิควายควายอ่ะจะเต็มมีออมาดูไปเลยเนาะเอาเดี๋ยวจะจ้องหน่อยเว้ยเนาะ นอกเว้ยบ่เนาะโอเคอ่ะเราดีเลยบ่ล่ะแม่ดิโอเคโอเคอ่ะจังหวะ3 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 3
老美的嘛，八九五六，老乡，哎，我们这边，老乡，我们这边，老乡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 ，老
နော်အဲ့ဒါဆိုခဏလောက်ဆက်တာအခုကအကွက်ရေဦးလေးပြန်ကြားရေးကွင်းထဲမှာနော်ပြန်ကြားရေးကွင်းထဲမှာလေဆရာလေးချစ်တုံးကြီးတည်ရတယ်ဟုတ်ကဲ့ပါဆရာလေးတဲ့ចောင်းတိုက်တဲ့အဲ့မှာတမန်ခေါင်းကားနေတယ်ရောចောင်းတဲ့မင်းခေါင်းကားနေတယ်ရောចောင်းတဲ့ဟုတ်ပါဘူးမာလိုက်ရေဟုတ်ပါဟုတ်ပါဟုတ်ပါဘယ်လိုလဲဟုတ်ပါကျောင်းထဲမင်းကောင်းကွယ်တယ်တဲ့ဟိယကွယ်ချင်းကွယ်ဟိုကတူးမကွယ်ဘူးကောင်းကျောင်းလိုက်ကွယ်လားအတိုးရှော့နေတာသူများပြောနေရမဟုတ်ဘူးငါတို့ချွေချင်းလုံးအောင်ပြေးမှလေးပြောအဲ့ဒါမင်းနားထောင်မှာမို့လားကျွန်တော်ဂျပန်မှာပဲပါတယ်တည်တယ်လားဟိုအော်မတူပါပဲဟုတ်ဟုတ်ပါကောင်းတယ်ဗျာတစ်ဖက်နဲ့တစ်ဖက်နော်ဘယ်ဘက်ကမှမတားပါဘူးဗျာဆရာလေးတောင်မှာဟမ်ဘယ်ဘက်ကမှမတားပါဘူးနော်ကျွန်တော်ပြေးမှအောင်ပြေးတော့မင်းနားထောင်ပြေးလိုက်ကျွန်တော်ပြောင်းအောင်ဟုတ်ဟုတ်ပါဟုတ်ပါကောင်းပါလားကျွန်တော်ပြန်စားလို့ရပြီခွဲရတော့ပြောင်းပြရတော့ဟုတ်ဟုတ်ပါအဲ့လိုလားကျွန်တော်တို့လည်းဟုတ်ဟုတ်ပါโอเคကြောင်းတဲ့ဆိုင်တော်ကကြက်မိုက်ကြီးပါတဲ့ကြက်မိုက်ကြီးပါတဲ့ကြက်မိုက်ကြီးကနော်ဝဲမှာသုတ်တယ်ကြက်မိုက်ကြီးပါကြောင်းတဲ့ကကြက်မိုက်ကြီးရောက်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 တန်းလေးရေဟုတ်ဟုတ်ပါဟုတ်ဟုတ်ပါโอเคဖိုင်တာအောင်လုပ်ထားမယ်ဟုတ်ဟုတ်ပါဟုတ်ဟုတ်ပါလေရှင်းနေမဟုတ်ပါဘူးဗျာနော်လေရှင်းနေမဟုတ်ပါဘူးဘယ်ပါလဲဗျာဘယ်ပါလဲဗျာဖိုက်ဟုတ်ပါဖိုက်ဟုတ်ပါအဲ့ဒါကိုတော့ကျောင်းထဲမှာပြန်ခဲ့ဟယ်လို
5-4，好，谢谢，给三位没得要表来没表，那阿龙没个了吧？给，我也不想骚扰他们。这里，阿哥这里都不用，阿哥这里都不用，阿哥。帮着没个了吧？来来来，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 来来来
ကဲတက်ချင်းနေမိနေတယ်တက်ချင်းနေမိနေပါဗျာတက်ချင်းနေမိနေပါနော်ဆက်ပြီးဩပါတက်ချင်းနှလုံးမိတော့ပါတယ်ဆက်ပြီးဩပအောင်ကြီးထိုးလို့ရပါတယ်အောင်ကြီးထိုးလို့ရပါတယ်ဆက်မဟုတ်တစ်သက်ချင်းပြီးနေရပြန်နော်အောင်ကြီးမထိုးတော့ပါဗျာနောက်ပဲအော်ဒက်စမှုရေခုလိုတဲ့နေရှင်နယ်ခြေစားပွဲတွေမျက်မျက်ဖြစ်လာတော့ကောင်းလေပဲဆရာလေးရေကျွန်တော်တယောက်သေးကတော့ခြိုက်တယ်ခုလိုပွဲမျိုးဒါပဲကျွန်တော်လည်းခြိုက်တာပေါ့ကိုဒက်စမှုရေဒီပွဲကိုဆက်မှာကြာတယ်ကျွန်တော်မကြည့်ရတယ်ရောအော်ပြန်ပါကျွန်တော်လည်းပြုတ်လာပြုတ်လေဦးသာကပြုံးလေကပြုံးလေအဲ့ကမကြည့်ဘူးနော်ဟောစကားလေးမေစကားမကြည့်ဘူးထက်ဝင်ရည်ထက်ဝင်ရည်ပြုံးလေနော်ဟိုဟာပြန်ကြားရေးကွင်းတော့ပါနော်စကားမကြည့်ဘူး7 over 7 over အေးရှေ့ဟေးနော်ဟေးပါ87 queen chain လို့သွားပြီနော်ကျောင်းတော့လာတယ်။အဲ့ရ National Day ဖြစ်နေမယ်ဗျာနော်။ National Day လေးတော့တချို့လုံးတွေလည်းကြောင်းတာတွေ့ရတယ်နော်။ကြောင်းတဲ့ပဲ။ပမာပါဘူးဗျာ။သူလည်း National Day လေးဆိုတော့じゃအဲ့လိုပေါ့နော်။ကျွန်တော်တို့တက်လို့ဒီတဲ့ပုံမမှာဗျာမပူပါနဲ့။ဦးမောင်ထိုးရမှာတဲ့။ထိုးမှာပါခင်ဗျာ။ပြူးလေးပဲကွင်းလဲဗျာ။ပြူးလေးပဲကွင်းလဲတဲ့။မသိဘူးဗျာ။အစ်တော်ရုပ်ရှည်ကကွင်းမှာတဲ့။တက်တော်ရုပ်ရှည်ကကွင်းမှာတက်တဲ့အချိန်မှာတက်တဲ့မတိုင်ပါနဲ့ဗျာနော်။တော်ရုပ်ရှည်။တိုင်းတော့ပြရလို့ပါဗျာ။ဟုတ်ကဲ့ကျေးဇူးတင်ပါလေဗျာ။ပူဖယ်မပေးနဲ့ဖယ်မပေးနဲ့ကိုကျေးဇူးတင်နေရတာနော်။အော်ခေါင်းကြီးကလိုက်တော့ဘူးမမဖဲဘူးလားပဲမာလာပြောဒီမှာပေါ်ပါဒီမှာနှလုံးလွန့်တာဒီကျွန်တော်အဲ့လောက်ရှည်ဦးမှာဘုတ်ဒီမှာဒီအောက်တစ်လုံးပါလို့အောက်တစ်လုံးပါကစားသမားတွေကဒိတ်တက်ကိုဟဲ့ဘုရားဘုရားအော်တော့ကအော်တော့တန်းနေနေဖဲသမားကျွန်တော်ကတော့ကျွန်တော်ရောကြီးကလည်းရောက်တော့ဟုတ်ကဲ့ပါအေးကျွန်တော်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 ကျွန်ဒီလိုပါလားအဲ့ဒီမှာလဲကျွန်တော်ပြင်းနေမှာပါဟောနေဗျာကောင်းပါတယ်ကောင်းပါဘိတ်နော်လာဖို့ဘူးပြင်းရတယ်ကောင်းတယ်မပြင်းနဲ့သူကမလောင်းမှုတယ်ဝါ69ပဲရ69ပဲလို့ပြောတယ်ဟုတ်တယ်ဟုတ်တယ်73ပဲရ ਉਹ 2000မှာမဟုတ်ဘူး2000ပဲ87ပါပဲနော်ပြေးလိုက်ပါဦးဥမော်ညာဘာလို့မှာလဲ78ပါနော်ဥမော်ညာကြရင်ဘာလို့မှာလဲဟောဗျာနှလုံးသွင်းမှာဩနှလုံးသွင်းမှာပါတဲ့ဥမော်ဘာလဲလို့ဘီဘီဥမော်နဲ့ဘာလဲဒီဘူးမောင်အတန်းနဲ့ဆိုရင်နဲ့လာကစားခြင်းနဲ့ဗျာဟာဘူးမောင်နဲ့ဆရာလေးကစားမင်းတို့ကသေချာသွားပို့ပြီးတော့ဘူးမောင်လည်းဗျာနော်အဲ့လိုလင်းသားညအောင်းနေဗျာအောင်းကြီးဒီနေ့ညမင်းကြောင်းအိတ်လောက်တော့မျိုးလုံးနဲ့ကြည်တယ်ဟောမင်းကဖုန်းကြောင်းမိုက်လာလားမဆက်ရုံကိုဒီတော့မဆက်သွားရတယ်မောင်ပါတယ်ဟဲ့ဆရာလေးကပြောတယ်ကျွန်တော်ဟမ်ကျွန်တော်ခါလေးမကောင်းနေကြီးပဲကွာမရတော့ငါကျွန်တော်ဖယ်မရတော့လက်နဲ့ခြင်လာရောရောက်တယ်ဗျာဥမောင်တော့ပါလို့ဖယ်သေးဘွာလို့မဖယ်ပေးဘူးဗျာကျွန်တော်လက်နဲ့ခြင်လိုက်ပြီဗျာနော်ကလုံးပိုက်တော့97ဖြစ်ပါပြီနော်ဒူဘိုင်းနေအားပေးနေတယ်ကဲကျင်းလေဟာငါတည်းမှာဒူဘိုင်းကလူတယောက်မှာပါပါလို့ပေါ့ကျွန်တော်လည်းဟိုအမေရိကန်ကလူပေါ့ရေးပြပါမယ်တယောက်တော့ပြန်ပြောချင်တော့ဟိုကျွန်တော်တည်းမှာအဲ့လိုအမေရိကန်လူတွေပါတယောက်မှာမပါဘူးဖြစ်နေဗျာကဲအောင်ကြီးစားပဲဗျာဟိုဘက်မှာတော့မှန်လေးထိုးလိုက်ခုအောင်ကြီးထိုးပြီဗျာကဲကျွန်တော်တို့โอ้เอี้ยมไล่ตัวเรากุมาวเอี้ยมไล่ตลอดก้าวละกุมาวอูก็รอสิงขอได้หลูตักละไปเเกะกุมาวอูกุมาวอูอ่ะกุยอูอุซุบายอ่ะวานวาซ้วยมะล่ะเเวานวาซ้วยมะล่ะลงไม่ผิดป่าวงารู้ดิแมเนเน่มาบีอาซายเนี่ยบีอาซายเนี่ยกินนี่เบนน้ํามาเลยกินนี่อาจ้อไปเลยเเละบีอาซายจ้อไปเลยเเละกุยอูเหกุยอูเหก้าวเเละเเละอ๋องนี่ได้แมทีเจ็ดดอมันไม่ต้องเเละไปก็จ่าไปเนาะช้ายดอเยปิ้งเนี่ยจ้อหมู่เเละมาบ่เนาะကျွန်တော်ပြန်ကြားရေးမှာပါပြန်ကြားရေးမှာပါကောင်မလေး3ယောက်လောက်ကိုမေးလိုက်ပါနော်ကျွန်တော်လည်းဒီလိုကောင်မလေး3ယောက်လောက်ကိုမေးပြီးတော့ဒီကွင်းကိုရောက်ရှိလို့လာတာပြန်ကြားရေးမှာပါလိုင်းလာဂျပန်ကပါဒီဟာဒီမှာဂျပန်ကဒီမှာဂျပန်သားနဲ့ဂျပန်သားနဲ့ဒီမှာဂျပန်သားနဲ့ဒီမှာရောက်မင်းတဲ့သားလေဒီမှာဆရာလေးတဲ့ညီမဦးတဲ့
哦，库尼都变完了，他怕中啊？变没变没？三零年嘛，不不变完了。三零年嘛，我刚回来变毛衣。我来你们这边哪呢？这边哪呢？这边阿爸，这边阿爸那边的，喏。好像慢慢的这边哪呢？喏。哎，我往这边的带，喏，你们这边哪呢？哎，好的。哎，这边阿爸的 ，OK。这边阿爸的。来家吧，要别呀，碰面不去的，阿刚阿罗来家。你要你哪个罗的？边家的，边家的用，边家的用，你想也。那现在哪个来着？现在用路没那个，马东叫马东阿拉个叫，不要啦。这边奶嘛，这边奶嘛。啊，那没别挂住啊。这边奶嘛个呢？没这边呢？喂吧，奶这边嘛。生的弄啊嘞，生的高那边生的弄啊呢？生的弄，哎老多来没弄，我听到别听到。满里谁都在抽的，没抽啦的。高那呀。都到高嘛嘞？对吧？今朝白班那个破皮的。啊，你看哪边的吧呢？红票，红票，红票，亚罗的班高票，啊，面都好的，不干的几尼吧嘞？哎呀，班高票了，面都好的几尼了，红票呀，对多没？哎，我讲 U， 哎，不过 US 干的，不拉面 US 干，喏，面的这边。兄弟们，皮高票几尼？对呀，对吧？这边太的，这有皮干吧的？你好的，这边嘛，我保证。加拿大就我的阿斌。对了对了，过过夜过夜。我今年你过来，但我没得包包呢。搞那边，那礼拜个都稍微等我是弄偷的，我把个都瞄瞄看啥的，我把个，我把个就生年都得哭的，我生年都没包不出来呢。我个都用个也没变，喏，礼拜个都要么包也要用呀的，洗的呗，等我是弄偷的呗，啥不个？家里来个两年嘞，家里来个吧，喏，家里来个吧，我 US 卡是用的吧，对，我变，我变，搞嘛的变，那边用的来搞嘛的变，买的来搞嘛的变。奶嘛，这边都弄嘛嘞。你那是啊，你那边要搞嘛的弄嘛的变。OK 吧。左牛左牛脸的都是 UK 啊，左牛脸 UK 啊。我都不报的，那 UK 啊的 US 啊的，哎呀，里面拿到人老板。给拍照。其实那个的今年的微流啊，我有画面啊啊，我不然的我罗定了，没有不罗定了，其实别说。刚才五双微流，跟了，刚才那标皮的玩家在跟了宝马的，那过亿。OK。Go, 对吧？你们来小宝了，阿贝吧，来，一家干的阿贝的，下来小宝，阿贝吧，要多一点了。你那块，他哪里？老奶奶的吧，要嘛多嘛，可能的。没有，包过了呢。来，哦，别打话的。你屋里来搞那边，好，今年同学稍微占有点便宜了，我，你别看那个飞来呀，一个得了呢。你们嘛，要么包一点。这边哦，你这摆在楼门口，那楼口摆一下。我这边哦，你有摆一下没？标摆的怎么样？我这边那楼梯那楼梯咋样？那楼梯咋样？那斜标喏，来没接住，哪里没斜标？那楼梯咋样？喏，后边个后边嘛，这楼库老在那个嘛，这楼吧，比你别偏来，我那比你别偏来，鼓楼跟那斜标。我这边那楼梯咋样？哦，就那来了那，我刚没修的嘛，他那跟那里边斜标。那里边就那纱布的吧。公看眼睛的吧，这是啊。哦，不啊，这结果单比较呢。好了，不要话的，白干的嘞，不给我们了呢。这老白干的，妈妈呀！给，我叫的呀，别别干，我叫的呀。白干的啥不比吧？我叫的呀，别别干，阿斌的吧？你别那样吧，我忙就，你别那样吧。来，二吧，来，二吧。菲律宾阿斌的吧的，今天股票菲律宾吧。เอาหนี้ก้อนเนี่ยแม่เลี้ยแม่เลี้ยเตจีนี่อะไรเนาะไหนโอ้บ้าเนี่ยไหนไปเรื่องจีดูบ้าคุณเวนจีดูตัวเจ้าเนี่ยก้อนยาบ้าเลยเนาะไม่ดูเลยเนี่ยเจ้าต้องยาพี่นี่บ้าเลยเจ้าต้องเชื่อพี่กว่าเนาะพี่เปลี่ยนเพียบเลยก้อนเนี่ยมาเจอเลยหายเชื่อเลยขนาดไปเชื่อพี่ไหนโอ้บ้าเนาะตั้งกูไปมาเชื่อหรือเปล่าอ่ะสังกูเปล่าเลยอะกี่เนี่ยเนาะสังกูว่าสังกูสับไปทุนเนี่ยเห็นไหมหมูมังโบดีเดียบไปเลยอ่ะไปเรียบร้อยเอาเบาเปล่าจังเลยจังเลยฮะก้อนมาแล้วก้อนมาเลยโอ้มวยดังกว่าก้อนมาเลยก้อนเลยอะแม่เลี้ยก้อนเลยอะฮะเอาหนี้อ่าแล้วไหนจะต่อไปอ่ะก้อนเลยไหนจะต่อไปโอเค
ကဲပြပြင်းဦးလေးရောကလေးလေးမျိုးဆက်တစ်လေးကောင်းတယ်ဗျဒီဘက်ကရောကောင်းတယ်ဗျဒါပေမဲ့မန်လေးကပဲနိုင်နေခြင်းနဲ့ဗျအပေးပါပဲနေအပေးပါဆက်လိုက်ပြီပြလို့လေနေသူရင်ကျေးဇူးပဲခဏလေးပြန်ပြက်ပြီနော်ရတယ်ကျေးဇူးပဲဟုတ်ကဲ့ငမဲမိုးမောင်ဘောဒီကပါမအဲ့လိုမဟုတ်ပါဘူးကျွန်တော်ရဲ့ရဲတရားရဲ့ကိုမင်းရဲ့ဟာဝရရံဖြစ်ပဲဘာပြဿနာမှမရှိဘူးဘာပြဿနာမှမရှိဘူးဗျဘောဒီကလည်းဘောဒီလိုပဲကိုမင်းကလည်းကိုမင်းလိုပဲကျွန်တော်ကလည်းကျွန်တော်လိုပဲပြင်းတရားပဲဘာမှမဖြစ်ပါဘူးဗျ9လပါဆရာလေးကမလေးရှားလိုပဲအားပေးနေတယ်လေ Okay နေတော့9လပါပြင်းဦးလုံးတမတ်တာသွားပါပြီဟုတ်တယ်ဆရာလေးငမိုးအတန်ငမဲအတန်ကြားတော့ချင်းခွေးတွေတက်တယ်ချိန်လိုက်တော့နော်ဆိုပြေကဲမြေပါနော်ကဲ220နဲ့မှာ9ရောက်ရှင်ပြရကျေးဇူးပဲဗျာเนาะ220 9ရောက်ကျေးဇူးပါ234ရောက်ကျေးဇူးပဲလက်တန်းနိုင်ပါဘွဲလေးတော့ကြည့်လို့ကောင်းဗျာဒါနောက်နေတဲပွဲတပွဲရှိသေးတယ်เนาะចောင်းတိုက်တို့ပွဲလက်နိုင်ပါចောင်းတိုက်ចောင်းတိုက်တို့ပွဲလည်းလွတ်ပြီးပါเนาะတဲပွဲလေးတပွဲရှိပါသေးတယ်ဒီကွန်းမှာလည်းအိုးကောင်းတယ်ဗျာကောင်းတယ်ဗျာနိုင်တယ်เนาะနိုင်တယ်ပါဖိုင်တာအောင်တို့ဒီပွဲနိုင်ပြီတဲ့အမကတော့နိုင်သွားပြီဗျာတမတ်ပါတမတ်ပါဘာမှမလုပ်ဖြစ်သွားနိုင်ပါရဲ့နော်တမတ်ကတော့နှိမ့်သွားပြီဘယ်အင်းနိုင်မယ်ဆိုတော့ပြောမြပါဘူးနှစ်ဖက်ကဟုတ်တယ်မန်လေးတင်းကတော့မက်နှိမ့်သွားပြီနော်တမတ်ကတော်တော်ညံ့နေပါနော်အာတရုတ်ဆိုင်နဲ့လာပြီဂျပန်ဆိုင်နဲ့လာပြီပြန်နော်ဒီဘက်ကဂျပန်ဆိုင်နဲ့တော့မဆင်းနဲ့ဆဲလေပါမင်းဆဲပြလက်တော့မင်းလာပါဆရာလေးကိုလာမင်းကဘယ်ဒီကိုကိုသောသားမန်လေးပြောင်းတော့နှလုံးလုံးပိုက်တိုးတယ်ပြန်နော်ဝန္ဒနာပါလို့ဘီယာတောင်ရဲ့အကုံအားပေးနေတယ်ကိုဝင်းတို့အားပေးလို့လက်ရှယ်ရှယ်ပါပေးလို့မန်လေးရပါဗျာနော်ပုချင်းကောင်းလာပါလေအောင်ကြီးဟာဒီပုချင်းကအဲစိတ်လေးထောပုချင်းအရန်ကောင်းနေပြန်နော်ဝယ်နိုင်လို့ပါရာနော်အောင်ကြီးရဲ့ကဲအောင်ကြီးရဲ့တက်ချင်းနဲ့ငေါ့နေပြီထောက်ပြီးတော့အောင်ကြီးရဲ့တက်ချင်းနဲ့ငေါ့နေပါနော်မန်ဖက်ပေးဦးနဲ့ဂျပန်လူရွေးကြီးငေါ့မန်ဖက်ပေးဦးနဲ့အော်နေဝင်းတော့ကလည်းဘာလို့လူရွေးကြီးကမန်ဖက်ပဲလို့ဆိုလို့နေဒီမှာလေးပြင်ဦးနေမှာဗျနော်ပြင်ဦးနေဘယ်တဲ့ဘယ်တဲ့လည်းမသိဘူးဗျပြန်ကြရေးကွင်းနဲ့ပြန်ကြရေးကွင်းနဲ့မှာနော်ပြန်ကြရေးကွင်းမှာလေအောင်ကြီးရဲ့ဒီနေ့ရှိကွင်းပြောင်းပေးအောင်ကြီးပိုက်တော်ကြီးကလည်းဖမိုးမထိုးသေးဘူးလားမသိဘူးနော်။ဒီပုံမြောင်းမပါတာလေအတော်ကြီးရဆိုတယ်။နမခွာသွားပါရဲ့နော်။ဆရာလေးမိမသာကြောက်တာလေဘောစီထက်တော်တဲ့အသားပြူပါတယ်လေ။ဆရာလေးကဘလို့မိမကြောက်တာတော့မကြောက်ရပါဘူးဗျာ။နေပြောနေအားပေးနေတဲ့ကျေးဇူး။ကျွန်တော်မိမမကြောက်ပါဘူးဗျာ။အခုပြင်ဦးလင်လာလာကိုမိမနဲ့ကလေးပါပါတယ်ဗျာ။မကြောက်ဘူးတခါလေးခေါ်လာတာ။အားပူတယ်မပြောဘူး။ညပါအိပ်ပြမှာ။မိမပါတယ်တခါလေးပဲ။ကဲတော်တော်ကြီးရပါပြီ။နမတာပါပါ။စိန်လင်းထုံးတယောက်တည်းထိုးနေတာကိုအလဲလဲကွဲကွဲပဲဒီဘက်ကအခုချိန်ကြီးမကြက်မိသေးဘူးဗျစိန်လင်းတော့စားပြီပေါ့နော်။အော်စိန်လင်းတော့လည်းကောင်းနေဗျစိန်လင်းတော့လည်း။စိန်လင်းကစိုင်းတီးရ။စိန်လင်းတော့စိုင်းစရာရင်တော့ဆရာလေးဘေးကလည်းဖေမောင်းကိုပြောပြပါအောင်နဲ့သမီးတွေမတွေ့တာကြောက်သားပဲ။ကျွန်တော်လည်းအဲ့ဒါမေးချင်နေတာ။ဟုတ်ဖေမောင်းကိုမေးပြပါအောင်နဲ့သမီးတွေမတွေ့တာကြာပြီတဲ့။ကျွန်တော်မေးချင်တာဗျ။ကဲမန်လေးနားလို့ရပါပြီ။မန်လေးနားလို့ဆရာလေးဘယ်ဘက်ကလောင်းတာလဲ။ဆရာလေးအောင်ကြီးတို့ဘက်ကလောင်းတာပါဗျ။အမှန်တိုက်ကြတာပါဗျ။တော့သုံးလုံးလုံးပိုက်တိုးဝေးပါဗျ။ဘယ်နိုင်မှာစမ်းကွာလည်းပြက်အောင်လေးကလည်းပါတယ်နော်ပါတယ်။မန်လေးကလည်းပြက်တယောက်မှစားပြမူဗျ။ဟုတ်တယ်ကိုမင်းအတန်ကိုကြားကျင်နေတာ။တကယ်တော့ကိုမင်းကပြင်းဦးလေးဝေးကိုကိုသေးလေးနဲ့ပါတယ်ဗျ။အခုတော့ဘယ်ရောက်နေမှမသိဘူးဗျနော်။တကယ်တော့တူတူလာတာပဲဗျ။ပြောပါသူသမီးနဲ့ဘယ်သွားလိမ့်လဲမသိဘူးခုကွင်းသားမှမရှိဘူးဗျအောင်တော့ခုံကြီးခုံတော့မပါပါဘူးမင်းခန့်ရေဆရာလေးကလည်းမိမကလွှင့်ဘယ်သူမှမကြောက်ဘူးဗျအော်မိမလည်းမကြောက်ပါဘူးဗျာကဲမစိုးဗျစားပွဲကငါးလုံးစက်တိုက်ပြတ်သွားပြီဗျဟုတ်ရောစားပွဲတိုက်တယ်ပျော်လင်းချက်ကတော့ကျွန်တော်တို့ကုန်ပြီဗျဝမ်းနိုင်ပါဘာသာပြန်ပြီးမယ်တဲ့အားလုံးပဲမင်္ဂလာပါလေချင်းလုံးအားကစားကိုကြိုက်ပါလေရအားပေးတယ်ပြောတာဟာကျေးဇူးပဲဗျဘာသာပြန်ပြီးတဲ့လူရောအဲ့လိုပြောပြီးတဲ့ဂျပန်ကြီးရော11နိုင်ပါကိုမင်းပါလာတယ်ကိုမင်းပါတယ်ဗျဘယ်ရောက်နေမှန်းကိုမသိဘူးကျွန်တော်လည်းလာတော့မဟုတ်ဗျအိုးကောင်းပါလေအောင်ကြီးရေဒီပုံကမိုးမောင်မပါတာအတော်ကောင်းတာလေဆရာလေးပဲလင့်ပေးပါဘုရား၆ကဲ့ရပါဘုရားဒီတူပါဗျာလာရောမဟုတ်ဘူးဗျာတခါရရလဲမိုးမောင်အားမသူပြိတဲ့နဲ့သူစီမာလေးသုတ်စိတ်ကချုပ်ကြီးကြည့်အောင်ရတဲ့တမျိုးတော့ပေးပါလေနေလာတော့ရေဆရာလေးပဲလင့်မှာဆရာလေးကိုချောင်းတို့ဘက်ကဘက်ကင်အမှန်ပြီးဆရာလေးဒီဘက်ကလောင်းတာအပေါ်ကြီးရောက်ပြီဆိုတဲ့ပြေ38ဝမ်းနိုင်ပါကောင်းပါလေဗျာနော်ပြန်လေနိုင်ပါတန်းငယ်လေးရောစိတ်လင်းထွန်းရောအေးမင်းနာရောမြိုင်းနေဗျာနော်အပေါ်လုံးမြိုင်သွားပြီဗျာနော်တရားနာလို့ပြီးပါပြီတဲ့ဗျိုင်းကြီးရေတရားနာလို့ပြီးပြီခုနတော့ကကိုကိုမောက်တောင်းနေသူကမပေးဘူးကဲရေစက်ချလို့ကုန်ပါပြီတဲ့ကဲစမ်းကိုမားပြီဗျာစမ်းကိုနှမျိုးဖို့ကောင်းလိုက်တာနော်โอเคကဲရေစက်ချမယ်လိုက်ပြီးတာရုပေါ်ပြီးကြပါလားနှမျိုးပါပါပြီနော်
啊，这上俺们了，这上俺们了，没必要交奶。这交奶吧，没必要了。交奶吧，没必要。交奶，没必要。交奶，这交奶吧，六皮毛交这，这交奶六皮皮吧那边。交奶吧呢？啊，来毛毛店里的毛包呀，比如这个，这交奶没了。我那么一趟那边，公安你不管哪的那毕竟那贵啊，比你那店家也贵呢嘛。这里，标吧这个。好的。这里那多啦。这里这里。啊，那这里嘛，我们都。好了吧，后面后面啊，多。那难度吧。难度吧。啊，我们拿来了，我们啊，我们啊，我们拿来了。要不要？哎，没那也干来那边。那这空间里清净几没水呢？你看这湖泊个水面都啥被打翻了呗？六八里的六个面来比较家，好的便宜。这现在今年在我们这边买的呢。啥别的人多咯？哪里？对呀呀，啥别人嘛呀嘛？嗯，别别别别说了。熬夜，熬夜提前。哦，啥别个别别别别说了，人多也没了。说说说说，对呀呀，我用季节对呀，我那说别多了别。嗯。哎，南坡家的没路路嘛喏，南坡家的江南路这边，北文来慢慢文来北坡边，该江南个的浙江的呀，过路也蛮傲娇的了，浙江的吧。不跑都来没得去嘛吧，靠吧，身边的路都来没得去都靠了。哪个哪个说哪嘛？这呀嘛的，这呀嘛是啊的，不要吧的。不来几万，那不听完了再看我们就完。还留着你嘞，奥马比后边那堆人，谁家里来，谁家里让他来他妈别管，后边经常挂在那把的，别要别别别别，不能在奥马，确实奥马家里经常玻璃包包里机会留着，来两个什么别的，经常别的也乱别来了，反正。OK， 谁那种过去搞那边，谁家里打那个的，稍微搞那种，好的，打那个的话，谁那种搞弄那边，牛里巴巴的不易。我搞嘛也不亲，要不要新年通啊？啥别打那边，我阿罗阿罗。他弟来嘛？后面有这个呢。来嘛？对呀对呀的，对呀的，谁呀的？不咯，干哪里呀？阿龙那边打路呀，啥别嘛叫咯？新年通打路，新年通打路嘛嘞？这些别用的嘞，这就办。购买一边，就那老那边个购买那边。家里来的妈妈别吧，我家里你家那个阿龙的家里新的吧，没别的呀，没别的，青龙外边咯。不一样，人工会的毛了买路比，阿家都买会的来路的慢吧。江南，江南，哎呀妈耶！该继续给你的都让你忙，阿要明个喇叭呀。该贵的不要来。家里牛力的会扒拉扒拉里面，姑妹们，姑妹们牛力的会扒扒的，给大家咯，就那个三股土鱼，三股稍微土点的。我把个都要给我们挂乌呀。OK， 接下来先把那个搞的，干那的工搞那个。学青龙不龙嘛嘛别包的，这是俺们六月青龙学青龙啊喏。我阿家也讲，对也还是有没点心，没点俺们那的，知道我连没点会呀，没吧来点嘛没点心，各个公公庙没点吧，估计见哪里有。给奥尼东家干吧，搞呢搞呢，干哪里哦，干哪里哦，盘哪里哦，面那边，嘛面那了，沙边边，我把个身边都沙边打拢那边。别青龙沙边，不离你九年经历了，啊没，我九年没交过一个。有嘞，这乡里都卡比路的，这里下的家属他们都有。我不是乡里不干，没慢慢没变。阿罗干的。我们到底把个乡里干了？乡里阿高亚路啦，后边人又有高亚嘛呗。嗯。包那边，喏，打俺的呀，对，奥拜那看我剃多吧那边，喏。俺们搞了两万块的，把我们做皮蛋的那边给，阿伯家帮把我们做皮蛋的那边。臭皮的，臭皮的，喏。给。假如发帖的，发没臭皮来着，喏。OK， 怎么样？不这边，喏，咱们不穿了，毛棉棉有没？来吧，福建了，把我们做皮蛋的，喏。福建那边就好。来吧嘛！给生意三百块，这吃着吃也没了。那生意三百块都卡赔的呗。不打嘞，给三个羊大皮，买的带大皮，高嘛的呗，米的呗，大眼呗，三百多嘛个，三
Sabi sebe ni mah biar, aman kan biar sebe lah biar. No pihon pihon jangan itu, jangan betul dia kami lom ni biar no. Wang wang cakap lah, lagi tu ni wang wang no macam biar dia ni biar. Nak kalau lewat food ini dia dah biar. Wei dah biar no. Jika kita tunggu tu nak ini sabi tiang mah macam biar. Okay. Bolor ini, bolor ini. Hei, tunggu tu sabi macam mau ini. Bolor ini payu. Umah biar ni balik. Bolor ini payu ni wah, dia di bawah tunggu. Eh, seni itu kau no mara, seni itu di luar no piat doai biasa, piat sini ni biasa seni no. Tuh, yang biang dia tuh. Oh, ni cawanai sih gua minum biar tuh lo. Cawanai lo yang tuh bahari. Panar eh seni no tawi kau ni ya. Oh, dah lo sanggup ni tawi ya. Apa ini dekhan ya lah, lo sanggup, sanggup. Jauh tu cerita lo mana. Nasi ni sama ada di kawal juga, no tuh aja kah ni pak. Kek sini no sampai tuh mebi ano. Bodoh dek. Kau mali bi amali, kau no mali amali. Okay, dah aku tangi bi ano, sini no tangi tu dah kalau. No meti aku kau no mal, sini tu jadi lah lebi di jadi ano. Lebi hoba. Naga lebi hobi tu aja. Okay, awi cerah tu dah nak cari dia, nak sepi dia, elok mampu. Awi tu ada, yang awi di luar cung ni, ini tu sini dia, aku lo mana ini luar tu, di luar ni tadi ni luar ni mati uya. Agak dah suruh terbawa dah ini, mana ini lo di luar website terbawa dia, no. Okay, sini tu tu ramai, sini tu beri kuji dia, kau mal dia, no, mana ini le kau ni. Kau ni biar, no sebelum itu cukai ni aku tuh ya, no doa no bukan mungkin. Eleven sudah wah. Okay. Emak ada jono biar, pipi mau biar dia time biar, no. Eleven hokah. Okay. Emak pipi mau biar dia time biar. Emak eleven 14 ya. Kau ni biar. Aku cuma tuin lo, emak kalau senang mac selim mac pihda aja, no? Jauh kali ya lo, lalu lalu aja, jauh kali lalu lalu aja. Amo kali ya jom lah, amo jom lah. Oh, mau bawa mana lang lah ya, udah beli mana dia aja ni. Aku lah mana dia kau itu kalau kasi mau mana lihat sih dia pihak kumpul aja. Kanan lah, lihat sih dia kumpul. Kanan lah, lihat sih dia pihak kumpul aja. Yuli aku beli pada siapa ni dia, mana juga bapak dia tu lah. Mana juga ini dia buat apa ni? Okay, bisa mengelapa? Lagi lagi kau, lagi lagi. Okay, cenderu. Ini ni malu kue di sana ya, biar aku dapat malu pun pihon cide kue di biar, no isi sini nyanyi ni kau malu kena. No dapat malu teh kue limu malia le, cina mah kuat nasi ni, kau dah hari biar di kue. Oh ni pun dah le, sini tu teh ni ke ini nai, kau malu biar, ini mana? Oh, malia, kau sih kau ni biar, di luar lo, ah, ni ni dah cido jam apa, no di luar lo dekat ni, mide ni luar biar, sebilah tengah mampau biar, no. Eh, lihat aku dah nak makan ya. Mengelap apa ya? Wenar ni dia jadi alu ni, hubungan dia tu ini. Okay. Kau mana kan? Wenar ibu. Ibu ya dia tu. Seni tu sampai kat kau lo ni ya. Seni tu sampai kat dekat kau ni ya, no? Okay. Makaroh. Jadi. Makaroh kan ni ya. Okay.